ငိုပေအောင်တော့ဂီတာကောတမီတယောက်တော့သူရဲ့ပလဲကုန်းကိုကန်ဆောင်ပြီးတော့နှစ်စာတိုးလို့ငိုပေအောင်တော့ဂီတာကောတမီဟိမဝနာတောင်တန်းကြီးတွေကအယောင်အမျိုးမျိုးပြောင်းသွားခဲ့ပေမဲ့ကပိလက်ဝဲရွှေနန်းတော်ကြီးကတော့ပကတိအတိုင်းပဲတည်ရှိနေသေးပါပဲ။ဆောင်းလေအေးအေးတွေကနန်းပြတ်တဲ့အထက်မှာရှိတဲ့လေသာပြတင်းတွေကိုဖျက်တမ်းတိုက်ခိုက်ရင်းဒါယာငိမ်ညောင်းလှတဲ့ဆောင်းတန်းရက်တန်းရောတန်းတွေနဲ့အတူနန်းတွင်သူတွေရဲ့ရေမောတန်းတွေကိုဒါယာကြည်နူးပွဲလဲဆောင်ပြန့်လွင်နေတော့ပါပဲ။အရက်ထဲမှာပွဲလန်းသပင်ရှိမှကြုံရပျော်ရပေမဲ့ရွှေနန်းတော်ဆိုတဲ့ဂုံပုတ်အတိုင်းကန္နာထွယ်ဝါစာနဲ့ပျော်ရှင်စရာစီးစိမ်တွေကအမြဲတစေပြည့်နှက်လို့နေခဲ့တာကတော့စိတ်ပြီးထူးဆန်းစရာတော့မဟုတ်တော့ဘူးအထူးသဖြင့်ဝေးကလေးကဘုံကံကြီးမားလာတဲ့ဂုံတရင်ကြော်သောမှုမှာမရှင်နိုင်လောက်တဲ့တိတ်တရမင်းသားလေးနဲ့ဒီဘုရားရတော်တရားတို့စံစားနေကြတဲ့နန်းတော်ဆောင်ထက်မှာကတခြားအဆောင်တွေထက်တောင်ရော်မွေ့စရာတွေကပုံမူများပြားနေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအတန်တွေကအချိန်တုန်းကမင်းသားလေးအတွက်ပျော်ရွှင်မှုရတာတွေကိုအပြည့်အဝပေးစွမ်းနိုင်ခဲ့ပေမဲ့အခုလာပိုင်းတွေမှာတော့နဝင်ချိုတဲ့ဂီတအတန်တွေဖြစ်မနေခဲ့တော့ပါဘူး။အကျွမ်းကျင်ဆုံးအမှုပညာရှင်တွေရဲ့အချို့အသာဆုံးဖြစ်အောင်အမှုပညာဆန်းစွာဒီခတ်ဖြောပြနေတဲ့အဲ့ဒီအတန်တွေကဒါယာနာပြောစရာဘလောက်ကောင်းကောင်းမင်းသားလေးအတွက်ကတော့ဒါကတန်တရားဝဲကြရဲ့လဲစားခြင်းတေးသွားတယ်ဆိုပြီးကြားရောင်နေခဲ့ပါတော့တယ်။စီချက်တွေကနတ်တွေဖန်ဆင်းထားသလိုမျိုးခြူတာပြီးတော့ကားကြီးတွေရဲ့လှပစွာချိုးစစ်ကခုန်နေခြင်းတွေကိုမြင်နေတွေ့နေရပေမဲ့မင်းသားလေးရဲ့ရင်ထဲမှာလွန်ခဲ့တဲ့လတွေအတွင်းကသူမြင်ခဲ့ရတဲ့မြင်ကွင်းတွေကိုအခုချိန်ထိမေးဖြောက်လို့မရနိုင်ခဲ့ပါဘူးမြင်ကွင်းတွေဆိုတာကအများကြီးတော့မဟုတ်ပါဘူးတစ်ခါမြင်တစ်ခုနဲ့အခုဆိုရင်သူမြင်ခဲ့ရတာ၃ခုတောင်ရှိလာခဲ့ပြီပဲဖြစ်နေပါတယ်အဲ့ဒီမြင်ခဲ့ရတဲ့မြင်ကွင်း၃ခုကသူ့ကိုအကြောက်တရားပဲဖြစ်စေခဲ့တာလားတစုံတရာကိုရှာဖွေခြင်းနဲ့စိတ်တွေများဖြစ်စေခဲ့တာလားဒါမှမဟုတ်လူတိုင်းတရနိုင်တဲ့ဘဝအခြေအနေမှာမရနိုင်တဲ့အရာကရှိနေခဲ့ပါလားဆိုတဲ့အဲ့ဒီအတွေ့တွေကိုပဲဝင်လာစေခဲ့တာလားဆိုတာကိုမင်းသားလေးကိုယ်တိုင်လဲဝေခွဲမရခဲ့ပါဘူးအဝိနန္တာစီတွေထည့်ပြီးထုံးကြီးထားတဲ့ရွှေရောင်စီမီတောက်တွေရဲ့အလင်းတွေအောက်မှာသူ့ကိုတီဆိုတီးမှုတ်ကခုံဖြောပြနေကြတဲ့အဲ့ဒီကာကြီးတွေကိုစိတ်အလိုမကျစွာပဲကြောခိုင်းခဲ့ခြင်းအိတ်ဆောင်စီကိုသာလေးလံလှတဲ့ခြေလမ်းတွေနဲ့လမ်းလာခဲ့လိုက်ပါတော့တယ်အိတ်ဆောင်ခန်းစီရောက်တဲ့အခါမှာတော့ချစ်ခင်မြတ်နိုးရတဲ့မိဖုရားရတော်တရားကထုံးစံအတိုင်းပဲသူ့ကိုစောင့်မျှော်ကြိုဆိုပြီးတော့ဝတ်ပြုပါတော့တယ်။အိုးနေပါနမတော်လဲရင်သွေးလေးလွယ်ထားရတာဆိုတော့တက်တောင့်တက်တာပဲဖြစ်ပါမလဲ။တက်တာသလိုသာနေပါနမတော်မောင်တော်လဲစိတ်လက်မအီမသာဖြစ်နေတာမို့လေသားဆောင်မှာခဏတော့စံနေလိုက်အောင်မယ်နမတော်သူ့ကိုခြေစုပ်လက်နဲ့ပြုစုဖို့ပြင်ဆင်နေတဲ့မိဖုရားကိုညင်သာစွာတားမြစ်ရင်းနဲ့မင်းသားလေးလဲလေသာဆောင်စီကိုထွက်ခဲ့လိုက်ပါတော့တယ်။ကောင်းကင်ပြည်ကြီးတစ်ခုလုံးကဆေးရုံမတင်ရသေးတဲ့ဗိဖြူစားတစားလိုမျိုးကြည်လင်ရှင်းတတ်နေခဲ့ပါတယ်။အဲဒီလိုကြည်လင်နေတဲ့ကောင်းကင်ကြီးထက်မှာဆန္နာလာမင်းကြီးကထုံးစံအတိုင်းပဲမာနတကွန်လေးထူပြီးငွေရောင်စုတ်ချက်တွေကိုအားရပါရကိုပဲချေမှုန်ထားခဲ့ပါတယ်။လာရောင်တွေကလေသာဆောင်ရဲ့ချမ်းပင်ဘောကိုဖိစင်ကြနေပြီးခေအဆက်ဆက်မပြောင်းလဲခဲ့တဲ့အေးမြချင်းအမှုပညာကိုခင်းကျင်းပြသနေတယ်လို့ပါပဲကျဲစင်တိမ်တိုက်တွေကလည်းဘုံသေးကားကြနေရာယူထားကြပြီးစัจ java ရာကြီးရဲ့ဒိတ်စိတ်တဲ့အေးချမ်းမှုတစ်ခုကိုဖန်တီးထားကြပါတယ်လေနူအေးတစ်ချက်ဝေးတိုက်လိုက်တိုင်းမှာမင်းသားလေးရဲ့နှထင်ကစံစာလေးတွေက
ဒီတဲကိုလွင့်ခါပြီးတော့လှုပ်ရှားနေခဲ့ပါတယ်အဲ့ဒီအေးတက်ကမင်းသားလေးရဲ့ဘူလောင်နေတဲ့အတွေးစကွင်းတွေကိုခဏခဏတော့ငြိမ်းအေးစေခဲ့ပါတယ်မြင်နေရတဲ့မြင်ကွင်းကအယံကိုလှပလွန်တာကြောင့်တခဏချင်းမှာပဲစိတ်အစဉ်ကိုငြိမ်းချမ်းခြင်းဆိုတဲ့မှော်ယုံတဲ့ဆွဲခေါ်သွားတရားဖြစ်နေခဲ့ပါတော့တယ်ဒါပေမဲ့လောကမာယာဆိုတဲ့သဘောကအလှတရားတွေဆိုတာအမြဲတမ်းဒီငြိမ်မနေတတ်ပါဘူးအဝေးတနေရာကနေလွန်ပြောလာတဲ့ယာဟုတိတ်တိုက်မဲကြီးကကောင်းကင်ရဲ့ဟာကွက်ကိုဖြည့်ဆည်းဖို့အတွက်ကိုရောက်ရှိလာပါတော့တယ်အဲ့ဒါကလှပပြေဆုံးနေတဲ့ပကြီးကားတစ်ချက်သေးကိုမဖိတ်ခေါ်ဘဲနဲ့အမှတ်တမဲ့ဝင်ရောက်လာတဲ့မင်းဆက်တစ်ခုလိုပါပဲဝင်းပါစွာဖြန့်ချက်ထုံးလင်းနေတဲ့လာမင်းရဲ့ဝင်းပါမှုကိုအဲ့ဒီယာဟုတိတ်တိုက်ကြီးကတပြေးပြေးချင်းဝါမြူလိုက်တဲ့အခါမှာလောကကြီးတစ်ခုလုံးရုတ်တရက်ကိုပဲအတိတ်ပဲမဲ့စွာနဲ့မောင်အတိကြာသွားခဲ့ပါတော့တယ်အဲ့ဒီလိုမျိုးတခဏတွင်းချင်းမှာပဲလင်းလက်ချင်းနဲ့မှောင်မိုက်ချင်းအကြားကကွာဟချက်ကိုမြင်တွေ့လိုက်ရတဲ့မင်းသားလေးရဲ့စိတ်အာရုံကအလွန်ပြင်းထန်စွာပဲလှုပ်ရှားသွားခဲ့ပါတော့တယ်ဒါမင်းကိုဖုံးအုပ်လိုက်တဲ့တိမ်တိုက်ကရိုးရှင်းတဲ့သဘာဝဖြစ်စဉ်တစ်ခုထက်ဘဝရဲ့လှည့်စားမှုနဲ့အတားအဆီးတွေကိုကိုစားပြုနေတဲ့ပြရုပ်တစ်ခုလိုမျိုးပေါ်ကျူးလိုက်တယ်လို့ပါပဲရောက်ပါခြင်းရဲ့အနောက်မှာရောက်ွယ်ခြင်းရှိနေတဲ့ကဲ့သို့ရောရှင်ခြင်းရဲ့အနောက်မှာလဲချုံနှောင်ခြင်းများဆိုတာရှိနေပါလားဆိုတဲ့အသည့်ကမင်းသားလေးရဲ့ရင်ထဲမှာပဲ့တင်ထပ်နေခဲ့ပါတော့တယ်တိမ်အုပ်ကြောင့်အလင်းပြောက်သွားတဲ့ကောင်းကင်ကိုကြည်ရင်မင်းသားလေးရဲ့နှုတ်ဖျားကနေပြီးတော့ယာဟုဆိုတဲ့အမိုက်မောင်ကနေရာမရွေးအချိန်မရွေးမှဖြစ်ပေါ်တတ်တာပါလားဆိုပြီးဒိုးငင်းစွာပဲဒီရွတ်မိနေပါတော့တယ်။ဟိုချင်းနာချင်းတေချင်းအဲ့ဒီစကလုံးသုံးလုံးကလည်းမင်းသားလေးရဲ့နှလုံးသားကိုစူးတစ်ချောင်းလိုမျိုးစိုက်ဝင်နေခဲ့တာပါပထမတစ်ချိန်ဥယျာဉ်တော်ထွက်စဉ်ကမြင်ခဲ့ရတဲ့သူအိုးဆိုတဲ့ကြောက်စရာပုံရိပ်ကပြန်လဲပေါ်ပေါက်လာခဲ့ပါတယ်ခါကကိုင်းကိုင်းသပင်တွေကဖြူဖြူသွားကကြိုးကြိုးနဲ့တုံချိတဲ့ခြေလမ်းတွေနဲ့ရောက်လှမ်းနေတဲ့အဲ့ဒီလူသားသူ့ကိုခေါ်ကြတာကသူအိုးတဲ့ငါတို့ရဲ့နှုတ်ပြောခြင်းဆိုတာကတခဏတာလှည့်စားမှုပါလားအခုလောက်တင့်တယ်လှပနေတဲ့ရတောတရားရဲ့မျက်နှာလေးကလည်းဒီနေ့မှအဲ့ဒီလိုမျိုးပဲတွန့်လည်ရှုံ့တော့သွားရမှာပါလားငါရဲ့တန်မာလှတဲ့လက်မောင်းတွေကလည်းဒီနေ့မှအဲ့ဒီလိုမျိုးပဲဒုံကြီးအားနေသွားရမှာပါလားအဲ့ဒီလိုမျိုးသူ့အိုရဲ့ပုံရိပ်ကိုမြင်အောင်ရင်မင်းသားလေးရဲ့စိတ်ထဲမှာနှုတ်ပြောခြင်းအပေါ်ကိုတက်မှတ်မှုတွေကရောပါစပြုလာနေခဲ့ပါတယ်အဲ့ဒီနောက်ဒုတိယတစ်ချိန်ခရီးစဉ်ကလူနာဆိုတဲ့မြင်ကွင်းနဲ့အတူအဲ့ဒီလူရဲ့ညီညူတန်တွေကိုပါပြန်လဲကြားအောင်ပြီးသူ့ရဲ့ပုံရိပ်တွေကိုပြန်လဲမြင်အောင်နေခဲ့ပြန်ပါတယ်အဲ့ဒီလူကမိမိရဲ့ခန္ဓာကိုယ်ကိုယ်တော်မိမိမပိုင်ဆိုးနိုင်ပဲနဲ့ကျင်ကြီးကျင်ငယ်အငြိအကျေးတွေကြားမှာလူးလဲရင်ဝေဒနာကိုအော်ဟစ်တောင်းပန်နေရတဲ့လူသားတစ်ယောက်ရဲ့ပုံရိပ်ပါပဲအဲ့ဒီပုံရိပ်ကိုမြင်အောင်ချင်းယောဂဗျာတွေကလူတစ်ယောက်ရဲ့ဂုဏ်သိက္ခာနဲ့မာမာနကိုအချိန်မရွေးလိုပဲဖြည့်ဆည်းပြနိုင်ပါလားဆိုပြီးတော့မင်းသားလေးကတွေးတောနေမိပြန်ပါတယ်ကျမ်းမာခြင်းဆိုတာကဟန်ကွက်တစ်ခုလိုမျိုးအလွယ်တကူကွဲကြေလဲတဲ့အရာဖြစ်တာကိုလည်းမင်းသားလေးသဘောပေါက်လာခဲ့ပါတော့တယ်နောက်ဆုံးအသက်နှလုံးကိုဆွဲကန်လောက်ခတ်ခဲ့တဲ့မြင်ကွင်းကတော့တတိယအချိန်မှမြင်ခဲ့ရတဲ့သူသေးဆိုတဲ့ပုံရိပ်ပါပဲလောက်ရမှုမရှိအသက်ကင်းမဲ့နေတဲ့ခန္ဓာကိုယ်တစ်ခုကိုဝိုင်းဝန်းငိုကြွေးနေကြတဲ့ဆွေမျိုးတွေမိတကြိုလိုက်တဲ့အခါမှာပြာမုံအဖြစ်သာကြံရစ်တော့မဲ့ဘဝနေကုန်းခြေကောင်းလက်ကောင်းကြီးရှိနေပေမဲ့အဲ့ဒီခန္ဓာကိုယ်ကြီးကိုဘသူကထင်းချောင်းပေးနိုင်တော့မှလဲလောကကြီးတစ်ခုလုံးကမီးလောင်နေတဲ့အိမ်လိုမျိုးကြီးပါလားဘယ်အရာကမှမမြဲဘယ်အရာကမှခိုင်မြဲမှုမရှိငါကဘာကြောင့်လဲများဒီလိုမီးလောင်နေတဲ့လောကကြီးထဲမှာဘယ်လိုမျိုးအကြောင်းကြောင့်ရောရှင်နိုင်အံ့နေဆိုပြီးတော့မင်းသားလေးရဲ့ရွှေစိတ်တော်ထဲမှာမျိုးငယ်ချင်းတက်တက်မဟုတ်တော့ပဲနဲ့တဲ့သွေးခေါ်မှုပင်လယ်တဲ့ကိုလုံလုံလှလှကိုပဲနစ်မြုပ်နေခဲ့ပါတော့တယ်
လွတ်မြောက်ရာလမ်းစဒီဆင်းရဲဒုက္ခတွေကနေပြီးလွတ်မြောက်ရာလမ်းစဆိုတာဘယ်မှာပါလဲအဲ့ဒီလိုမျိုးမေခွန်းတွေကမင်းသားလေးရဲ့ရင်ထဲမှာစီတော်တရားတပြိုင်နက်တီးနေသလိုမျိုးခံစားနေခဲ့ရပါတယ်အဲ့ဒီလိုနဲ့6ကက်ကက်နေရတွေကိုဖျက်တမ်းလာခြင်းတနေ့တော့မနက်ခင်းမှာတော့မင်းသားလေးရဲ့နန်းတော်တကားဝါကနေပြီးမြင်းခွာတန်တွေနဲ့အတူရှင်မြူးတဲ့အတန်တစ်ခုကပြန်လည်လာခဲ့ပါတယ်အဲ့ဒီအတန်ရှင်ကတခြားသူတော့မဟုတ်ပါဘူးတိုင်းတစ်ပါးကိုကုံကူးတန်းသွားရာကနေပြီးပြန်လည်ရောက်ရှိလာတဲ့ညီတော်အာနန္ဒာမင်းသားပါပဲနောင်တော်ဖေကြည်စမ်းပါအောင်ကျွန်တော်မျိုးဘာတွေတဲဆောင်လာသလဲဆိုတာကိုအာနန္ဒာရဲ့အတန်ကအောင်မြင်မှုပျော်ရွှင်မှုတွေနဲ့သာလွှမ်းခြုံနေခဲ့ပါတယ်သူရဲ့နောက်ပါကမင်းချင်းတွေကအယောင်ဆုံးအသွေးဆုံးလှပလွန်တဲ့ဘိုးထဲအုပ်တွေကိုတဲဆောင်လာခဲ့ကြပါတယ်ကန္နာယာတိုင်းထွက်ပူသားတွေကာတိတိုင်းထွက်အကောင်စားဝါကွန်းထဲတွေထိတွေ့လိုက်ခြင်းလေအဟုန်လိုမျိုးပေါ်ပါပြီးရေစီးကဲ့သို့အေးမြနေတဲ့အထည်လိပ်တွေကလက်လက်ကိုပဲတောက်ပနေခဲ့ပါတယ်။နောင်တော့ဒီပိုးသားကိုကြည်စမ်းပါဦးနောင်တော့နတ်ပြည်ကနတ်သားတွေဝတ်ဆင်ကြတဲ့အသားလောက်အောင်မရတယ်။အသားကခါတိုင်းအသားတွေနဲ့တော့မတူဘူးနော်။ဆိုဤနူးညံ့နေတာပဲ။ဒီရွှေကြည်တို့ဝတ်ယုံကနောင်တော့ရဲ့ရွှေရောင်အသားရည်နဲ့ဆိုရင်ဘလောက်တောင်လိုက်ဖက်လဲမလဲကြည်စမ်းပါဦးနောင်တော့ဗျာ။ညီတော်ဝမ်းကွဲအာနန္ဒာကတော့အထည်တွေကိုဖြန့်ခင်းပြခြင်းစိတ်အားထက်သန်စွာနဲ့ရှောက်တင်နေခဲ့ပါတယ်။ဘေးမှာရက်နေတဲ့ရတော်ရဒေဝီလည်းထုံးစံအတိုင်းပဲယုံရှင်စွာနဲ့ခင်မွန်းတဲ့အလောင်းတော်မင်းသားလေးကိုလှည့်ကြည့်နေခဲ့တာပေါ့။လွန်ခဲ့တဲ့နှစ်တွေကများဆိုရင်အဲ့ဒီအချိန်ကရေမောသံတွေနဲ့စူညံနေမဲ့အချိန်ပါပဲ။ဒိဋ္ဌထမင်းသားကိုယ်တိုင်အဲ့ဒီဘိုးတွေကိုကင်တွယ်ကြည့်ရှုပြီးတော့အိုးညီတော်ကယူတက်လာကြီးလားဆိုပြီးတော့ချီးမွမ်းစကားဆိုမှအသေးအချာပါပဲ။ဒါအပြင်အဲ့ဒီအဝတ်သစ်တွေကိုချက်ချင်းလိုလဲဝတ်ဆင်ပြီးဂျေမုံမှန်ရှိမှရက်ကိုတာယာကျေနဲ့နှိပ်ခဲ့တာပေါ့ဒါပေမဲ့အခုတော့အရာရာကပြောင်းလဲသွားခဲ့ပါပြီဒိဋ္ဌထမင်းသားကဒီတော့ကမ်းပေးလာတဲ့တန်ဖိုးကြီးဘိုးတဲ့စားတွေကိုလှမ်းယူလိုက်ပြီးသူ့ရဲ့လက်အစုံကဘိုးသားပြင်ပေါ်ကိုကြောက်ရောက်သွားခဲ့ပေမဲ့သူ့ရဲ့မျက်ဝန်းတွေကတော့အဲ့ဒီအရာတွေပေါ်မှာရှိမနေခဲ့ပါဘူးမင်းသားလေးရဲ့စိတ်အာရုံထဲမှာအဲ့ဒီနူးညံ့လှပတဲ့ဘိုးသားတွေရဲ့အောက်ကဖုံးကွယ်ထားရမယ့်ခန္ဓာကိုယ်ရဲ့အနှစ်သာရမဲ့ပုံကိုပဲမြင်အောင်နေခဲ့ပါတော့တယ်။အိုးဒီလောက်လှပတဲ့အဝတ်တန်စာတွေကအပုတ်ကောင်ကိုရွှေချထားသလိုပါပဲလား။အရေးပြအိတ်ဆွထားတဲ့ငါတို့ရဲ့ခန္ဓာကိုယ်ကတကယ်တမ်းတော့အယိုးစုအသွေးအသားအငြိအကျေးတွေနဲ့သာပြည့်နှက်နေခဲ့တာမဟုတ်လား။အဲ့ဒီအရာတွေကိုအခုလိုမျိုးပိုးဖက်ကလေးပါတွေနဲ့ဖုံးအုပ်ပြီးတော့လှပအောင်ပြုပြင်နေရတာကိုကဘလောက်တောင်တနာစရာကောင်းနေလိုက်ပါသလဲ။အဲ့ဒီလိုမျိုးအတွေ့တွေနဲ့မင်းသားလေးရဲ့မျက်နှာတော်ကဒီငိမ်လွန်းနေခဲ့ပါတယ်။နှစ်သက်ချင်းဝမ်းမြောက်ခြင်းအရေးရောင်တွေကလုံးဝရှိမနေပဲလက်ထက်ကပိုးတွေကိုခုံတန်းရှေပေါ်ကိုဖော့လေးပြန်တင်ထားလိုက်ရင်းနဲ့ကျေးဇူးကြီးလာပါတယ်ညီတော်လည်းခရီးပန်းလာမှာပေါ့။တော့ရောက်အနားယူပါတော့ညီတော်လည်းပြန်ရောက်လာပြီဆိုတော့နောက်ရက်တွေမှာခါတိုင်းလာတွေလိုမျိုးပဲဥယျာဉ်တော်ကိုတစ်ခေါက်လောက်ထွက်ရအောင်ကွယ်လို့ပြောပြီးမင်းသားလေးကသူ့ရဲ့အဆောင်ထဲကိုပဲပြန်ဝင်သွားခဲ့ပါတော့တယ်မင်းသားလေးရဲ့လေတံကအေးဆက်ဆက်ဖြစ်နေခဲ့ပါတယ်။ဘာကိုမှစိတ်တော်အလိုမကျလို့ဘာကိုမှအကောင်းမမြင်နိုင်ခြင်းမျိုးတော့မဟုတ်ပါဘူး။ခဏတာပျော်ရွှင်မှုတွေကထာဝရမအေးငြိမ့်နိုင်တဲ့အကြောင်းကိုအရေးအမိုးမျှတွေ့မြင်နေခဲ့လို့ပါပဲ။အာနန္ဒာမင်းသားကလည်းနောင်တော့ရဲ့ထူးဆန်းလာတဲ့တုံ့ပြန်မှုကြောင့်အနှဲငယ်ကြောင်အန်းဖြစ်သွားခဲ့ပေမဲ့ငကိုရဲကရိုသေလေးစားရသူမှုဘာမှမပြောတာပဲဦးညွတ်ပြီးတော့ထွက်ခွာသွားခဲ့ရပါတော့တယ်။အခန်းထဲမှာကြံရစ်ခဲ့တဲ့ရောင်စုံပိုးတဲ့တွေကတော့စွန့်ပစ်ထားတဲ့အမိုက်တွေလိုမျိုးကြံရစ်နေခဲ့ပါတော့တယ်။အဲ့ဒီလိုနဲ့မွန်ကျလှတဲ့နေရတွေကိုဖြတ်တန်းရင်းမုတ်တုံနဲ့သင်းတဲ့လေရိုင်းတွေကကပိလဝိပြည်ကြီးရဲ့ကောင်းကင်ကိုဆူဆွတ်စေခဲ့ပြန်ပါတော့တယ်။ကပိလဝိပြည်ကြီးရဲ့မိုးရာသီကမင်းသားလေးအတွက်ကတော့ရွှေရောင်ချဲထားတဲ့အကျဉ်းတောင်တစ်ခုလိုမျိုးပါပဲ။ရက်တရပတ်ပေါင်းများစွာပဲမိုးကောင်းခင်ကြီးကရောင်လင်မှုကိုမေရောနေခဲ့ပြီးညိုမှိုင်းနေတဲ့မိုးတိမ်တိုက်တွေကနန်းပြသက်ကြီးရဲ့ခေါင်မိုးတွေကိုဖိနှိပ်ထားခဲ့ပါတော့တယ်။အစမပြတ်ရွာသွန်းနေတဲ့မိုးဆက်တွေကလေသာပြတင်းတွေကနေတဆင့်မင်းသားလေးရဲ့စိတ်အာရုံတွေကိုအေးဆက်ဆက်စိတ်ဝင်နေခဲ့ပါတယ်။မင်းသားလေးစိတ်ပျော်အောင်လို့
ခမီတော်မင်းကြီးစီစဉ်ဖန်တီးပေးထားတဲ့နန်းတွင်သူတွေရဲ့ကားခုံတီဆိုတဲ့တွေကလည်းမိုးတံပလန်တွေကိုထိုးဖောက်နိုင်တဲ့အထိစွမ်းဆောင်နိုင်ခဲ့ပေမဲ့မင်းသားလေးရဲ့စိတ်အလင်ကတော့ရေငွေ့ပြန်နေတဲ့မှန်ချက်တစ်ခုလိုမျိုးဝေဝါးနေသေးပါပဲသူမြင်ခဲ့ရတဲ့သူအိုသူနာသူသေးဆိုတဲ့ပုံရိပ်တွေကလည်းအဲ့ဒီမိုးရေစက်တွေကြောင့်မျောပါတော့အောင်မစွမ်းဆောင်နိုင်ခဲ့ပါဘူးအဲ့ဒီအစားပြည့်စုံလုံလောက်ယုံမျှမကဘူရှန်နေတဲ့ရင်မှုပွဲစည်းစိမ်တွေကသာမိုးရေစက်တွေတဲ့အရေးပြောကြနေသလိုမျိုးဘဝရဲ့အတိတ်ပဲမဲ့မှုကိုရင်ဆိုင်နေရတဲ့မင်းသားလေးအတွက်အဲ့ဒီမိုးရာသီကအလွန်ကိုပဲရှည်လျားနေခဲ့ပါတော့တယ်ဒါပေမဲ့အဲ့ဒီလိုမျိုးရှည်စိတ်တော့မပြောတဲ့ဒိဋ္ဌတမင်းသားလေးအတွက်အလှည့်ပြောင်းဖြစ်စေမဲ့နေ့တစ်နေ့ကအဲ့ဒီမိုးရာသီမှာပဲဖြစ်ပေါ်လာခဲ့ပါတော့တယ်တိတိကျကျဆိုရမယ်ဆိုရင်မဟာတက္ကရဲ့69ခုနှစ်ဝါစုလပြည့်နေ့ပေါ့အဲ့ဒီနေ့မနက်ခင်းမှာကပိလဝိပြည်ကြီးရဲ့ကောင်းကင်ယံကခါတိုင်းရက်တွေလိုမျိုးညိုညစ်အုံဆိုင်နေခြင်းမရှိုံမျှမကခဲသာပပလေးတောင်မှခြေသာထားခြင်းမရှိပါဘဲနဲ့ကြည်လင်တန်ရှင်းနေခဲ့ပါတယ်နေအောင်ကြီးနုနုတွေကနန်းတော်ရဲ့ကြမ်းမြင်ပေါ်ကိုရွှေရောင်စုပ်ချက်တွေလိုမျိုးနှွေးထွေးစွာပဲဖြာကျနေခဲ့ပါတယ်မနက်ခင်းရဲ့တေးဒီငှက်ကလေးတွေကလည်းမကြုံရတာကြာပြီဖြစ်တဲ့မိုးသားရန်ကြားကနေပြီးထိုးဖုတ်ကျဆင်းလာတဲ့နေအောင်ကြီးနွနွေတွေအောက်မှာဟိုမှဒီကိုပြန်ဝဲခြင်းနဲ့တာယာချိုအေးစွာပဲတွန်ကျူးနေကြပါတယ်အဲ့ဒီငှက်ကလေးတွေရဲ့တွန်ကျူးတန်တွေကနန်းတော်တစ်ခုလုံးကိုလွှမ်းခြုံထားခဲ့တယ်လို့ပါပဲအဲ့ဒီမြင်ကွင်းကိုဒေသာဆောင်ကနေပြီးဒိဋ္ဌထမင်းသားလေးမြင်တဲ့အခါမှာတော့အလိုဒီနေ့ခါတိုင်းနေ့တွေနဲ့မတူဘဲနဲ့တာယာလှပပြီလားဥယျာဉ်တော်ကိုသွားရရင်ကောင်းပြီစွာဆိုပြီးတော့စိတ်အကြံဖြစ်တော်မူခဲ့ပါတော့တယ်အဲ့ဒီနောက်မှာတော့ဆန္ဒအမတ်နဲ့အချွေရန်အချို့ကိုဆင့်ခေါ်ပြီးဥယျာဉ်တော်ထွက်ဖို့အတွက်ရွှေရထားလုံးကိုပြင်ဆင်စေခဲ့ပါတော့တယ်နန်းတော်တကားဝါကိုရောက်တာနဲ့လွန်ခဲ့တဲ့ရက်တွေကရွာထားတဲ့မိုးဖွဲတွေကြောင့်မြေတင်းနဲ့တင်းတင်းလေးကလေတူထဲမှာတိတ်တဲစွာပြန့်လွင့်နေတာကိုအလောင်းတော်မင်းသားလေးကရှူရှိုက်လိုက်ရပါတော့တယ်အဲ့ဒီရနန်းကမင်းသားလေးရဲ့အဆုတ်ထဲကိုသာမကစိတ်နှလုံးသားထဲအထိပါအေးမြလက်ဆက်တဲ့အသည့်တစ်ခုကိုတဲဆောင်ပေးလိုက်တယ်လို့ပါပဲ။အိုးကြည်စမ်းပါအောင်ဆန္နာပဝန်းကျင်တစ်ခုလုံးကရေချိုးပြီးကားစားကလေးငယ်တယောက်လိုမျိုးတန်ရှင်းနေပါလားဆိုပြီးတော့ရေရုပ်မိလိုက်တဲ့အထီကိုအလောင်းတော်မင်းသားလေးကတည်င်ကစိတ်အေးချမ်းသွားခဲ့ပါတယ်။သူတို့ရဲ့အရှင်သခင်မင်းသားလေးအခုလိုမျိုးစိတ်ကြည်လင်လန်းဆန်းနေခဲ့တာကိုဇန္နာအမတ်ညီတော်အာနန္ဒအပါအဝင်အချွေအရန်တွေမြင်လိုက်ရတဲ့အခါမှာတော့အမတန်ကြီးမားလာတဲ့ဆုလက်ကြီးတစ်ခုရလိုက်တယ်လို့မျိုးအားလုံးလဲပျော်ရွှင်နေခဲ့ပါတော့တယ်မင်းသားလေးရွှေစိတ်တော့မပျော်ပါဖက်နဲ့ဖြတ်တန်းလာတဲ့နေ့ရက်တွေကိုသူတို့ပဲအတီဆုံးမဟုတ်ပါလားသူတို့ရဲ့အပေါ်မှာအပြစ်တစုံတရာမဆိုဘူးပေမဲ့အရှင်မင်းသားလေးရဲ့မျက်နှာတော်ညှိုးငယ်နေရင်သူတို့လည်းမပျော်ပိုက်ကာကတော့အမှန်ပါပဲတကြမင်းတို့ရဲ့တူးတဲ့သောဖုံးရှင်ကန်ရှင်အရှင်မင်းသားကသာအရာရာနောင်တော်တိတ္တထကသာအရာရာဆိုပြီးတမျိုးလုံးတစ်စေလုံးတော်မကနန်းတော်အမှုရန်အားလုံးလူကမင်းသားလေးကိုချစ်ခင်ရင်းစွဲစိတ်နဲ့အလိုက်တသိနေခဲ့ကြတာမဟုတ်လားအခုလည်းသူတို့ရဲ့အရှင်သခင်မင်းသားလေးစိတ်လက်ပျော်ရွှင်ကြည်နူးနေတာမြင်ရတဲ့အခါမှာတော့ခါတိုင်းထက်ကိုတော့ရွှေရထားလုံးကိုဖြင်းညင်းညင်သားစွာမောင်းရင်းနဲ့စိန်ဆူလှပတဲ့ပဝင်းကျင်အလှကိုတိတ်ဆိတ်စွာပဲခံစားစီခဲ့ပါတော့တယ်လမ်းဘေးဝဲရမှာရှိတဲ့တစ်ပင်တွေကလည်းမိုးရေတွေနဲ့ဆေးကြောထားကြတာကြောင့်စိန်ဆူတောက်ပနေကြပါတယ်တည့်ရစိန်စိန်လေးတွေပေါ်မှာကျွန်းကြံရစ်နေတဲ့မိုးရေဇက်လေးတွေကလည်းလေရောင်အောက်မှာစိန်ပွင့်ကလေးတွေလိုမျိုးလင်းလက်နေခဲ့တာပေါ့ရွှေရထားလုံးသွားရလမ်းတစ်လျှောက်လုံးပူပင်စရာမြင်ကွင်းဆိုတာလုံးဝမရှိဘဲနဲ့အေးချမ်းတဲ့အရေးအငွေ့တွေနဲ့သာပြည့်နှက်နေခဲ့ပါတယ်အဲ့ဒီစိန်ဆူတန်ရှင်းမှုတွေကအလောင်းတော်မင်းသားလေးရဲ့ပူလောင်နေတဲ့ရင်အစုံကိုခက်တာခဏတော့အေးမြသွားစီခဲ့တာမှန်ပါပဲအဲ့ဒီလိုနဲ့ပဝန်းကျင်အလှမှာနှစ်ချိတ်စွာခံစားနေရင်တနေရာအရောက်မှာတော့မင်းသားလေးရဲ့မျက်လုံးတွေကတစုံတယောက်စီကနေပြီးမခွာနိုင်တော့ပါဘူးအလိုထူဆန်းအော်စရာကောင်းလာပါလားဆိုပြီးအလောင်းတော်မင်းသားလေးရဲ့နှုတ်ကနေတော့အန်အော်တကြီးရေရုပ်မိလိုက်တဲ့အထိပါပဲဟုတ်ပါတယ်သူတို့လာနေတဲ့လမ်းမရဲ့ရှေ့တက်တဲ့စီကနေပြီးရှောက်လှမ်းလာနေတဲ့ထူးဆန်းလာတဲ့ပုဂ္ဂိုလ်တဦးကိုမင်းသားလေးတွေ့မြင်လိုက်ရလို့ပါပဲ
အဲ့ဒီပုဂ္ဂိုလ်ကမင်းသားလေးခါတိုင်းမြင်ဘူးနေကြသူတွေနဲ့မတူဘဲနဲ့အဲ့ဒီပုံရိပ်ကလောကကြီးရဲ့အလင်းနဲ့အမောင်ကိုယ်တော်၎င်းရှိခြင်းနဲ့မရှိခြင်းကိုယ်တော်၎င်းပြေဆုံးခြင်းနဲ့မပြေဆုံးခြင်းကိုယ်တော်၎င်းအထင်ရှားဆုံးဖြစ်အောင်လို့ပိုင်းဖြတ်ထားတဲ့ပကြီးစုပ်ချက်တစ်ခုလိုမျိုးရှင်းလင်းပြတ်သားနေခဲ့တာကိုမင်းသားလေးတတိထားမိလိုက်ပါတော့တယ်အဲ့ဒီပုဂ္ဂိုလ်မှာကသူ့လိုမျိုးစီးတော်ခြင်းလည်းမရှိဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ခြေလမ်းတွေကသူ့ရဲ့စီးတော်ခြင်းထက်တောင်ပုံမူငြိမ်ချောင်းနေတဲ့အလားထင်ရနေပါတယ်သူ့လိုမျိုးရွှေချေနေမပြောနဲ့တာမန်ဆင်းရဲသူတွေစီးနေကြခြေနှင်းမျိုးတော့မပါဘဲနဲ့ခြေပလာလာတက်တက်ဖြစ်နေခဲ့တာတော့မှသူ့ရဲ့ခြေလမ်းတိုင်းကခိုင်မာနေတဲ့ပုံပါပဲသူ့လိုမျိုးတက်တောင်တက်တာရှိုံမြမကအဖိုးအနှက်ကထိုက်တန်တဲ့ဘူးထဲပြောင်ပြောင်တွေကလည်းအဲ့ဒီပုဂ္ဂိုလ်မှာရှိမနေခဲ့ပါဘူးအဲ့ဒီပုဂ္ဂိုလ်မှာကတစ်ခေါက်စုဝိယုံတစ်ခုကိုသာတရက်စောဝတ်ဆင်ထားပုံကသူ့ရဲ့ဝိယုံကိုသူကျင်းနဲ့မျက်နှိုးနေတဲ့ပုံစံအပြည့်အဝပါပဲဦးပြီးတုံထားတဲ့ခေါင်းကနေပြီးခြေပြအဆုံးထိဆိုလို့တန်ဖိုးရှိတာကတခုမှတော့ရှိမနေခဲ့ပါဘူးအဲ့ဒီပုဂ္ဂိုလ်မျက်နှိုးနှိုးကင်ဆွဲလာခဲ့တာကအယောင်မဲမဲမြေခွက်တစ်လုံးမျှတာပဲရှိနေခဲ့ပါတယ်သူကျင်လည်ခဲ့ရတဲ့ပဝင်းကျင်ကစံနှုံးတွေနဲ့တိုင်းတာရမယ်ဆိုရင်အဲ့ဒီလူထက်မွဲတဲ့လူဆိုတာလုံးဝမရှိအရှင်းဆုံးပြောရမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကအမွဲဆုံးအနှုံချဆုံးအဆုတ်ဆုံးဆိုပြီးတော့သတ်မှတ်ရမှာပါပဲဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ရဲ့မျက်နှာပြင်ထက်မှာလောကစည်းစိမ်အပြည့်ရှိနေခဲ့တဲ့မင်းသားလေးထက်တောင်မှငြိမ်းချမ်းခြင်းအယောင်ဝါတွေကတောက်ပနေခဲ့ပါတယ်။ဘူလောင်ခြင်းကင်းတဲ့မျက်ဝန်းအေးတည်ငြိမ်အေးဆေးတဲ့နှကန်းအစုံနဲ့လောကရန်ရဲ့ရိုက်ခတ်မှုလှမ်းတပိုးတွေကိုပြန်လှန်အန်တုစရာမလိုတော့အောင်လို့ခိုင်မာတည်ကြည်နေတဲ့အသွင်အပြင်ကမင်းသားလေးအတွက်ကတော့မကြုံစဘူးထူးခဲ့လို့နေခဲ့ပါတော့တယ်။ဘုရားလောင်းမင်းသားလေးကအဲ့ဒီပုဂ္ဂိုလ်ကိုမြတ်တော်မခတ်တန်းငေးကြည့်နေမိရင်းနဲ့သူ့ရဲ့ရင်ထဲမှာဖြစ်ပေါ်နေတဲ့မေကွန်းပေါင်းမြောက်များစွာအတွက်အဖေတစ်ခုကိုလမ်းမြင်နေရတယ်လို့ပါပဲမင်းသားလေးရဲ့ရွှေရထားလုံးကအဲ့ဒီပုဂ္ဂိုလ်နဲ့နီးကပ်လာလေးလေးထူးဆန်းတဲ့ငြိမ်အေးမှုတက်တစ်ခုကလည်းလေတူထဲမှာပြန့်နှံ့လာလေးလေးပါပဲအဲ့ဒီပုဂ္ဂိုလ်ကအမွဲဆုံးလို့ထင်ရပေမဲ့သူ့ရဲ့မျက်နှာပေါ်မှာတော့မရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့ပူပန်မှုအရေးအယောင်တွေကလုံးဝကိုရှိမနေခဲ့ပါဘူးဒါအပြင်ဘာကိုမှမဆွဲလန်းခြင်းကြောင့်ရရှိလာတဲ့အနှိုင်းမဲ့ကြည်လင်မှုတွေကပဲစိုးမိုးထားခဲ့ပါတယ်။အဲ့ဒီပုဂ္ဂိုလ်ကမင်းသားလေးရဲ့ခမ်းနားလာတဲ့ယထာလုံးကိုမြင်ပေမဲ့သူ့ရဲ့အကြည့်တွေကတုံ့လုံခြင်းမရှိခဲ့ပါဘူး။ဒါအပြင်လူတိုင်းလူကဦးညွတ်ကြတဲ့မင်းသားလေးကိုလည်းဦးညွတ်ခြင်းမရှိခဲ့ပါဘူး။သူ့ရဲ့တည်ငြိမ်တဲ့အကြည့်တွေကရှေ့တက်တဲ့စီကလွတ်လပ်ခြင်းစီကိုသာဥတည်နေခဲ့ပါတယ်။အိုးဘာမှမရှိဘဲနဲ့အရာရာပြည့်စုံနေတယ်လို့ပါပဲလားဆန္ဒယထာကိုခဏရက်စမ်းပါအောင်မင်းသားလေးရဲ့အတန်ကတုံရီလှိုက်မောနေခဲ့ပါတယ်ဟိုရှိကကြော်လှမ်းလာတဲ့ပုဂ္ဂိုလ်ကိုကြည်စမ်းသူ့ပုံစံကလူတစ်ယောက်ဖြစ်ပေမဲ့လူတွေရဲ့တောကတွေကင်းစင်နေတယ်လို့ပါပဲလားသူ့မှာပိုင်ဆိုင်မှုဆိုလို့ဘာတစ်ခုမှမရှိပေမဲ့လောကကြီးတစ်ခုလုံးကိုပိုင်ဆိုင်ထားတဲ့လူလိုမျိုးပြည့်စုံနေခဲ့ပါလားသူကဘာတူလဲဆန္ဒသူ့ကိုဘယ်လိုခေါ်ကြတာလဲငါ့ကိုရှောက်တင်စမ်းဆိုပြီးတော့မင်းသားလေးကမန်ကြားလိုက်တဲ့အခါမှာယထာထိန်ဆန္ဒအမတ်ကအဲ့ဒီပုဂ္ဂိုလ်ကိုလှမ်းကြည့်ပြီးယူသေးစွာပဲအခုလိုမျိုးရှောက်တင်လိုက်ပါတော့တယ်မှန်လားပါအရှင်မင်းသားအဲ့ဒီပုဂ္ဂိုလ်ကိုယဟန်ဟုခေါ်ဆိုပါသည်ဖေဟာဟိုးယဟန်ဟုတ်လားယဟန်ဆိုတာကဘာကိုဆိုလိုတာလဲဆန္ဒမှန်လားပါဖေဟာယဟန်ဆိုဒီမှာဟိုချင်းနာချင်းတေချင်းဆိုတဲ့တန်တရားဝစ်စင်းရဲကနေပြီးလွတ်မြောက်ရာလွတ်မြောက်ကြောင်းကိုရှာဖွေနေသူဖြစ်ပါတယ်ဖေဟာဒါမယာဆွေမျိုးဥစ္စာရွှေငွေစတဲ့လောကီအာယုံကမ္မဂုဏ်တွေကိုစွန့်လွတ်ပြီးတော့ဒေါတောင်ထဲမှာတကူတဲ့နေထိုင်ပြီးငြိမ်းချမ်းတဲ့တရားအကျင့်ကိုကျင့်ကြံအားထုတ်နေတဲ့သူကိုခေါ်ဆိုခြင်းဖြစ်ပါတယ်အရှင်မင်းသားဇာနာအမရဲ့စကားအဆုံးမှာတော့တိတ်တထမင်းသားလေးရဲ့နှလုံးသားထဲမှာအလင်းရောင်တစ်ခုလက်ခနဲ့ပွင့်သွားခဲ့သလိုမျိုးခံစားလိုက်ရပါတော့တယ်။ဩကောင်းလီစွာကောင်းလီစွာဒါကငါရှာဖွေနေတဲ့လမ်းစာပါပဲလား။ဦးနာသေးဆိုတဲ့ဆင်းရဲဒုက္ခတွေကြားကနေပြီးလွတ်မြောက်ရာလမ်းစာတစ်ခုကတစ်ခုမဟုတ်တစ်ခုတော့ရှိရမယ်ဆိုတဲ့ငါရဲ့ထင်မြင်ယူဆချက်တွေကအမှန်ပါပဲလား
သူ့ကိုသူနာသူသေးဆိုတဲ့ဒုက္ခမီးတောက်တွေကိုညှိမ့်သက်နိုင်မဲ့နီလန်းမမြဲတဲ့လောကကြီးထဲမှာမြဲမြံတဲ့ငြိမ်းချမ်းမှုကိုရှာဖွေနိုင်မဲ့နီလန်းကအဲ့ဒီနီလန်းကဒီယဟန်ဘဝပါပဲလားအဲ့ဒီလိုမျိုးအတိကမင်းသားလေးရဲ့ရင်မှာမြူမုံကင်းစင်တဲ့ငွေလာမင်းကြီးထုံးလင်းလိုက်တယ်လို့ပါပဲရွှေရထားလုံးဘေးကနေပြီးဖြတ်တန်းသွားတဲ့ယဟန်တော်ရဲ့ကြောပြင်ကိုငေးကြည့်ရင်းနဲ့မင်းသားလေးရဲ့မျက်ဝန်းတွေမှာအမျိုးအမည်မသိရတဲ့အယောင်တွေကလက်လက်တောက်ပါလာခဲ့ပါတယ်အဲ့ဒီလိုနဲ့မင်းသားလေးဥယျာဉ်တော်ကိုရောက်တဲ့အခါမှာတော့ခါတိုင်းအခောက်တွေနဲ့မတူပဲမျက်နှာတော်ကကြည်လင်ဝင်းပါနေခဲ့ပါတယ်ဥယျာဉ်ထဲမှာဟိုဒီဒီရှောက်ရင်းနဲ့ပု္ပ္ပာတပုတ်ရဲ့အဖြေကိုရလိုက်တယ်လို့မျိုးစိတ်ကြည်လင်စွာနဲ့ရှိနေခဲ့တာကိုမူးမတ်တွေမြင်တွေ့ရတဲ့အခါမှာတော့အားလုံးလဲပျော်ရွှင်နေခဲ့ကြတာပေါ့ဒါပေမဲ့အဲ့ဒီပျော်ရွှင်မှုကကြာရှည်မကန်ခဲ့ပါဘူးနေ့လည်ခင်းလောက်မှာမင်းသားလေးစီကိုနန်းတော်ကမူးမတ်အချို့ကအပြေးအလွှာရောက်လာပြီးအလောင်းတော်မင်းသားလေးရဲ့မိဖုရားရတော်တရားဒေဝီကမင်းသားလေးရဲ့ရင်သွေးလေးကိုအောင်မြင်စွာမွေးဖွားပြီးတဲ့အကြောင်းကိုဝမ်းသာအားရပဲလာရောက်လျှောက်တင်ကြပါတော့တယ်အရှင်မင်းသားဖျားအရှင်မင်းသားဝမ်းမြောက်တော်မူပါဖျားမိဖုရားကောင်ကြီးရတော်တရားကအရှင်မင်းသားလေးနှင့်တူလှစွာသောဒါယတနာလေးကိုချုံးမိုးစွာနဲ့ဖွားမြင်လိုက်ပါပြီဖျားအဲ့ဒီဝမ်းမြောက်စရာသတင်းစကားကဥယျာဉ်တော်ရဲ့အေးမြတဲ့လေထုကိုချက်ချင်းလိုပဲဒုံခါသွားစေခဲ့ပါတော့တယ်။ဘူးမတ်တွေရဲ့မျက်နှာထက်မှလည်းပျော်ရှင်စွာအောင်ပွဲခံတဲ့အရေးအယောင်တွေနဲ့ပြည့်နှက်နေခဲ့ပေမဲ့မင်းသားလေးတိတ်တထအတွက်ကတော့အဲ့ဒီသတင်းစကားကအလွန်လှပတဲ့ထောင်ချောက်တစ်ခုရဲ့တကားတန်လိုပါပဲ။အဲ့ဒီစကားကိုကြားလိုက်ရချိန်မှာမင်းသားလေးရဲ့မျက်ဝန်းအစုံကကောင်းကင်ရန်ထက်ကနေပြီးယဟန်ရဲ့ပုံရိပ်ကိုလိုက်ရှာနေမိတယ်လို့ပါပဲ။လမ်းမှာတွေ့ခဲ့ရတဲ့ယဟန်တော်ရဲ့လွတ်လပ်မှုနဲ့မိမိရဲ့အနှောင်အဖွဲ့ယဟန်တော်ရဲ့ဘာမှမရှိတဲ့တုံညနဲ့မိမိရဲ့အရာရာအဲ့ဒီနှစ်ခုကြားမှာသားတော်ဆိုတဲ့တင်းလွန်လှတဲ့တန်ရောစင်ကြိုးလေးတစ်ချောင်းကရင်ဘတ်တစ်ခုလုံးကိုခတ်တင်းဆွဲချီထားလိုက်တယ်လို့ပါပဲဒေသဆောင်မှာမြင်ခဲ့ရတဲ့ကောင်းကင်ရန်ထက်ကငွေလာမင်းကိုယာဟုတိမ်တိုက်ဖုံးအုပ်တာကိုတတိယသွားခဲ့ပြီးအိုးယာဟုဇာတန်ဗရဏန်ဇာတန်ဆိုပြီးတော့ဒိုးညင်းစွာပဲရေရွတ်မိလိုက်ပါတော့တယ်အဲ့ဒီအတိတ်ပဲကတော့ဟောအနှောင်ဖွဲ့တစ်ခုပေါ်ပေါက်လာလေပြီအတားအဆီးတစ်ခုဖြစ်တည်လာလေပြီဆိုတဲ့အတိတ်ပဲပါပဲအဲ့ဒါကိုမူးမတ်တွေကမင်းသားလေးကသားတော်ကိုယာဟုလာလို့အမည်ပေးလိုက်တာဆိုပြီးထင်မှတ်မှားပြီးတော့ဝမ်းသာအားရပဲနန်းတော်စီကိုပြန်လဲသတင်းပို့ကြပါတော့တယ်အဲ့ဒီနေ့ကအလောင်းတော်မင်းသားလေးတယောက်ဥယျာဉ်တော်ထဲမှာထိုင်တကာလျှောက်တလက်ဟိုမသည်ဒီမဟိုနဲ့လူလာခောက်ပြန်တွေးတော့ဆင်ကျင်နေခဲ့ပါတော့တယ်နေမင်းကြီးရဲ့စစ်တီတော်အလင်းတန်းတွေပြန်လဲဆုတ်ခွာသွားတဲ့နေဝင်ရိုးကြီးအချိန်ကဥယျာဉ်တော်ကနေပြီးနန်းတော်ကိုပြန်လာခဲ့ပါတော့တယ်လမ်းဘေးဝဲရမှာတော့မြို့သူမြို့သားတွေကအလောင်းတော်မင်းသားလေးရဲ့သားတော်လေးဖွားမြင်ခြင်းအတွက်မီးရှူမီးပန်းတွေထုံညှိပြီးတော့ရော်ဝဲရှင်ပွဲတွေကိုလည်းဆင်နွှဲနေကြပါတယ်။နေအောင်ကြီးရဲ့အလင်းဆက်တွေပျောက်ဆုံးသွားရုံနဲ့မကအပူငွေ့တွေကိုပါရုပ်သိမ်းသွားခဲ့တာကြောင့်အဲ့ဒီလိုမျိုးရွှေရောင်ညာချမ်းကဒီချမ်းစွာနဲ့ပဲလှပနေခဲ့ပြန်ပါတယ်။မင်းသားလေးလည်းတာယာလှပတဲ့ဘေးပဝန်းကျင်ကိုစိတ်ကြည်နူးစွာကြည်ရင်းနဲ့ရွှေရထားလုံးပေါ်မှာပဲလိုက်ပါလာခဲ့တာပေါ့။မနက်ခင်းကမြင်ခဲ့ရတဲ့ယဟန်တော်ရဲ့ပုံရိပ်ကတော့အခုထိကိုပဲသူ့ရဲ့မျက်ဝန်းတွေထဲမှာဖြောက်ပြက်ပြစ်လို့ကိုမရသေးပါဘူးသူရဲ့ရင်ကိုအေးချမ်းမှုတွေပေးစွမ်းနိုင်တဲ့ပုံရိပ်ရပ်ပေါင်းများစွာလာပေါင်းများစွာသူရှာဖွေနေခဲ့တဲ့အဖြေတစ်ခုကိုပြသနိုင်တဲ့ပုံရိပ်အဲ့ဒီပုံရိပ်ကိုမြင်ရတာကအေးချမ်းလိုက်တာဆိုတဲ့ခံစားချက်ကအခုထိကိုပဲလောင်းတော်မင်းသားလေးရဲ့ရင်ကိုအေးမြနေစေခဲ့ပါတယ်အဲ့ဒီအချိန်မှာပဲနန်းတော်နဲ့မနီးမဝေးနေရာအရောက်မှာတော့တာယာလှပတဲ့ကြပြရွတ်တန်လေးတစ်ခုကမင်းသားလေးရဲ့နားတော်ထဲကိုပြန်လွင့်တိုးဝင်လာခဲ့ပါတော့တယ်သူတို့ရဲ့အရှင်သခင်မင်းသားလေးနားတော်စွန့်နေတာမြင်ရတဲ့အခါမှာယထာတင်ဆန္ဒအမတ်ကလည်းအလိုက်တသိနဲ့ပဲယထာလုံးကိုဘီးလိန်ုံမျှရနာထားလိုက်ပါတော့တယ်ကောင်းကင်ရန်ထက်ဝင်းလက်ကြီးပြူဆန္ဒလာမင်းထုံလင်းတကဲ့သို့ဤမြေပင်ဝဲတားရွှေစင်ဤကြည်လင်ရုပ်တွင်ဖူးမြင်ရသည့်မိခင်သည်ပူဇာခသိန်းငြိမ်းအေးရပေမည်ကောင်းကင်ရန်ထက်ဝင်းလက်ကြီးပြူဆန္ဒလာမင်း
ဧည့်သည်တော်လာပြီးတကဲ့သို့ဤမြေပြင်ဝဲသားရွှေစင်ဤဒီကြီးကုံရင်ကိုဖူးမြင်ရတဲ့ဖခင်လဲပူဇာခတ်သိမ်းငြိမ်းအေးရပေမည်ခေါင်းကင်ရန်ထက်ဝင်းလက်ကြီးပြူစန္နာလာမဲဧည့်သည်တော်လာပြီးတကဲ့သို့ဤမြေပြင်ဝဲရွှေရုပ်သွင်းဤငြိမ်သက်ခြင်းအမှုပညာကိုဖူးမြင်ရသည့်အိနေသူဇနီးတယ်လဲပူဇာခတ်သိမ်းငြိမ်းအေးရပေမည်နေဗုဒ္ဓငြိမ်းအေးရပေမည်ဆိုတဲ့အတိတ်ပဲပြေဝလှတဲ့ကြပြရွတ်တန်တစ်ခုကိုမင်းသားလေးကြည်နူးစွာပဲနားဆင်လိုက်ရပါတော့တယ်ကြပြရွတ်နေတဲ့အတန်ပန်ရှင်ရဲ့အတန်ကကောင်းတယ်ဆိုတာထက်ကိုပိုပြီးထူကဲစွာကိုပဲကောင်းမွန်နေခဲ့ပါတယ်ကြည်လင်ပြတ်သားလွန်လှသလိုအတန်ပါရမီရဲ့ထူကြတဲ့ညှို့တဲ့တစ်ခုကမင်းသားလေးရဲ့နှလုံးသားထဲကိုကြောက်ဆက်ကြစမ်းရည်အေးတွေလိုမျိုးဖြတ်တန်းစီးဆင်းသွားခဲ့ပါတော့တယ်နေဗုဒ္ဓတဲ့ကြပြထဲမှာပါဝင်တဲ့အဲ့ဒီစကလုံးကိုမင်းသားလေးထက်ကရေရုပ်မိရင်းနဲ့သူ့ရဲ့နှလုံးသားထဲမှာစောစောကထက်တောင်ပိုပြီးတော့ငြိမ်းအေးလာခဲ့တယ်လို့ပါပဲတမန်လူတွေအတွက်နေဗုဒ္ဓဆိုတာကလောကီအလိုဆန္ဒတွေပြည့်ဝခြင်းကြောင့်ရရှိလာတဲ့အေးချမ်းမှုဖြစ်ပေမဲ့မင်းသားလေးအတွက်ကတော့အဲ့ဒီစကလုံးကသူလိုချင်တောင့်တနေတဲ့ငြိမ်းအေးရနိဗ္ဗာန်ကိုလမ်းညွှန်ပြသလိုက်တဲ့နတ်စကားတစ်ခုလိုပါပဲဟောငြိမ်းအေးခြင်းတဲ့လားငါရှာဖွေနေတဲ့အေးမြခြင်းအစစ်မှန်ကိုဒီကြပြလေးကငါ့ကိုအတီးပေးလိုက်တာပါလားဆိုပြီးမင်းသားလေးရေရွတ်နေမိခဲ့ပါတယ်အဲ့ဒီနောက်မှာတော့မင်းသားလေးကမိမိရဲ့လေတိုင်းမှာဆင်ရင်ထားတဲ့အလွန်အဖိုးတိုက်တန်လာတဲ့ယရနာပလဲကုန်းကိုဖြင်းချင်းစွာချွတ်လိုက်ပြီးစန္နာဤယရနာပလဲကုန်းကိုယူသွားလောငါကိုငြိမ်းအေးခြင်းရဲ့လမ်းစာကိုပြသလိုက်တဲ့အခုကြပြရှင်မင်းသမီးလေးကိုငါရဲ့ကျေးဇူးဆက်ခြင်းအဖြစ်တော့ရောက်ပြီးတော့စက်တာပေလောဆိုပြီးဇန္နာအမတ်ကိုစေလွတ်လိုက်ပါတော့တယ်အမှန်စစ်စစ်အားဖြင့်ကြပြရှင်ကတခြားသူတော့မဟုတ်ပါဘူးဂီတာဂေါရမီလို့ခေါ်တဲ့မင်းသမီးလေးတဦးပါပဲလူမကကြည်လင်ဝင်းပနေတဲ့လာရောင်အောက်မှာမြေပြင်ပေါ်ကနောက်ထပ်လာမင်းကြီးတစ်စင်းတာနေတဲ့အလားရှုံးဆူတောက်ပနေတဲ့မင်းသားလေးကိုလေသာဆောင်ကနေပြီးလမ်းတွေ့လိုက်ရလို့ပါပဲအဲ့ဒီလိုမျိုးမင်းသားလေးရဲ့ဒီငိမ်အေးချမ်းလာတဲ့မျက်နှာတော်ကိုမြင်လိုက်ရတဲ့အတွက်သူမရင်ထဲကဖြစ်ပေါ်လာတဲ့ကြပြတစ်ပုဒ်ကိုလက်တန်းရွတ်ဆိုမိလိုက်တာပါဂီတာဂေါရမီဆိုတာကကျွန်တော်တို့အားလုံးသိကြတဲ့သားသေးလို့မုံငင်းစိတ်ရှာတဲ့ဥဆွေးတော့ကရောက်ခဲ့ရတဲ့ဂီတာဂေါရမီနဲ့မတူပါဘူးသူမကအမည်တူဂီတာဂေါရမီပါပဲသူတို့တနာမင်းကြီးစီမှာအမှုတော်ထမ်းရွက်တဲ့အမတ်ကြီးတူရဲ့သမီးတော်တစ်ပါးပါပဲဒိဋ္ဌထမင်းသားနဲ့လဲဆွေမျိုးအနွယ်တူဂေါတမအမျိုးအနွယ်မှုဂေါတမီဆိုပြီးတော့အမည်ရခဲ့တာပါဒါပေမဲ့မိဖုရားကောင်းကြီးမဟာပဇာပတိဂေါတမီနဲ့လဲအမည်ကွဲပြားအောင်လို့သူမရဲ့ပင်ပင်ပပခန္ဓာကိုယ်ကိုအကြောင်းပြုပြီးနာမည်အရှိကနေပြီးတော့ဂီတာတစ်လုံးတိုးပြီးတော့ဂီတာဂေါတမီဆိုပြီးတော့ခေါ်ဆိုခဲ့ကြတာဖြစ်ပါတယ်အဲ့ဒီဂီတာဂေါတမီဆိုတဲ့မင်းသမီးလေးကပါလျရတဲ့ခန္ဓာကိုယ်ဖြစ်ပေမဲ့ကြည်ရမကြီးနိုင်တဲ့ဆွဲဆောင်မှုရှိတဲ့မိန်းမချောလေးတယောက်ဆိုရင်လဲမမှားပါဘူးသူမရဲ့မိဘတွေကပြည့်စုံတဲ့ပံ့ပိုးမှုကြောင့်ဝိစားဆင်ရင်မှုမှာလဲခင်မီတင့်တယ်လှပတဲ့မိန်းမပြိုလေးတူပါဒါပေမဲ့သူမရဲ့ကြော်ကြားမှုဆိုတာကအဲ့ဒီအလှအပကြောင့်မဟုတ်ဘဲနဲ့ကြပြလင်္ကာတီကုန်းခြင်းနဲ့တေဂီတပညာရက်တွေမှာထူးချွန်ပြောင်မြောက်တဲ့ပါရမီရှင်တူဖြစ်နေခဲ့လို့ပါပဲသူမကတခြားမင်းသားမင်းသမီးငယ်တွေလိုမျိုးပျော်ပွဲရှင်ပွဲတွေမှာရောင်းတော်နေခြင်းထက်မိမိရဲ့အတွင်းစိတ်ခံစားမှုကိုအမှုပညာနဲ့ပုံဖော်ရတာကိုပဲပုံမနှစ်သက်တဲ့သူဖြစ်ပါတယ်အဲ့ဒီလိုမျိုးဂီတာဂေါရမီကရုပ်ရည်ယူပကာနဲ့ပြည့်စုံရုံမျှမကအမှုပညာပါရမီထူးချွန်တဲ့သူဖြစ်တာကြောင့်တတူရွယ်သူမင်းကြီးမင်းသားတွေကသူမရဲ့အနီးအပါးကိုချင်းကပ်ပြီးပူပန်ကြတာကလည်းမဆန်းလှပါဘူးဒါပေမဲ့အဲ့ဒီလိုမျိုးပူပန်လာတဲ့သူတွေအပေါ်မှာသူမရဲ့တုံ့ပြန်မှုကတော့ထူးဆန်းနေခဲ့ပါတယ်သူမကိုလာရောက်ပူပန်ကြတဲ့မင်းသားတွေကိုဘယ်လိုအကြောင်းပြချက်မှခိုင်ခိုင်လုံလုံမပေးဘဲနဲ့မောင်မောင်တို့မြတ်တာကိုမတုံ့ပြန်နိုင်တော့ကြောင်းဆိုပြီးညင်သာစွာပဲတုံ့ပြန်လေရှိပါတယ်အဲ့ဒီလိုနဲ့အရွယ်ရောက်ပြီးအလားဆုံးလန်းဆန်းမှွေပြန့်နေတဲ့ပန်းရန်လေးတစ်ပွင့်ကသူမရဲ့မြတ်တာကိုဘယ်သူတဦးတယောက်စီမှမျှဝေမပေးခဲ့ပါဘူးအခုတော့မင်းသားလေးဥယျာဉ်တော်ကပြန်လာတာကိုလေသာဆောင်ကနေတွေ့ရတဲ့အခါမှာသူမရင်ထဲကခန်းစားချက်တွေကကြပြတစ်ပုတ်အဖြစ်အပြင်ကိုထွက်ကြလာခဲ့ပါတော့တယ်အဲ့ဒီနောက်မမျှော်လင့်ပဲ
မင်းသားလေးစီကနေပြီးပလဲသွဲကုန်းကိုလက်ဆောင်ပနာအဖြစ်ရရှိတဲ့အခါမှာတော့သူမရဲ့ဝမ်းမြောက်ပျော်ရွှင်မှုကရောမပြတတ်အောင်ပါပဲတခြားတစ်ဖက်မှာတော့မင်းသားလေးကနန်းတော်ကိုပြန်လည်ရောက်ရှိနေခဲ့ပါပြီဝါစုလာပညာဖြစ်တာကြောင့်လာမင်းကြီးကကောင်းကင်ထက်မှအပြည့်အဝကိုပဲလင်းလက်နေခဲ့ပါတယ်နန်းတော်ထဲမှာတော့တော်တော်လေးမွေးဖွားတဲ့အထိမ်းအမှတ်အနေနဲ့ရော်ဝဲရှင်ပွဲတွေရေမိုးတန်တွေနဲ့စူညံနေခဲ့ပေမဲ့မင်းသားလေးတိတ်တထကတော့သူ့ရဲ့အိတ်ဆောင်အခန်းကလေသာဆောင်မှာပဲထူးဆန်းတဲ့ငြိမ်သက်ခြင်းကိုတည်ဆောက်နေခဲ့ပါတယ်ခဏခဏအကြာမှာတော့တီဆိုတီးမှုတ်ကောက်ခုံနေတန်တွေကတဖြည်းဖြည်းတိုးညင်းလာပြီးတကောင်ရန်အချိန်ရောက်မှာတော့လုံးဝကိုပဲတိတ်ဆိတ်ငြိမ်သက်သွားခဲ့ပါတော့တယ်အဲ့ဒီတော့မှတိတ်တထမင်းသားလေးလဲအဆောင်တော်ရဲ့အပြင်ဘက်ကိုဘာရဲ့မဟုတ်ထွက်ကြည့်လိုက်တဲ့အခါမှာမြင်လိုက်ရတဲ့မြင်ကွင်းတွေကသူ့ရဲ့မျက်လုံးကိုယ်တောင်မယုံနိုင်တော့အောင်ပဲဖြစ်သွားခဲ့ပါတော့တယ်အစောပိုင်းကအလှပဆုံးပြင်ဆင်ခြေသထားကြပြီးယူကြွစွာပဲကောက်ခုံနေကြတဲ့မိမပြိုလေးတွေကအခုတော့အယုတ်ကျိုးပြက်ကိုပဲကျမ်းပြင်ပေါ်မှာအိပ်ပျော်နေကြတာပါပဲသူတို့ရဲ့ပါဇက်တွေကတရေတွေကျနေတာတတိတရားမရှိတော့ဘဲနဲ့ခြေပစ်လက်ပစ်ပုံပြပန်းပြအိမ်မောကြနေကြတာတခုခုတခေါခေါနဲ့အတန်ဆိုးနဲ့အနံဆိုးတွေထွက်နေကြတာကမင်းသားလေးရဲ့မျက်လုံးထဲမှာအပုပ်နဲ့ထွက်နေတဲ့အလောင်းကောင်တွေစုပုံထားသလိုမျိုးပဲမြင်အောင်လိုက်ပါတော့တယ်။အိုးအကြီးတန်းဆင်းရဲလာပါလား။ဤနန်းတော်ကငါအတွက်တုတ်တန်တစားပြင်လိုမျိုးလူလှကြပါလား။မဖြစ်ချေဘူး။တနေကုန်လို့တရက်မှတော့မကူသေးခင်မှာပဲအပြောင်းလဲတွေဆိုတာကဖြစ်တတ်ပါရောလား။မဖြစ်ချေဘူးမဖြစ်ချေဘူး။ငါတရက်ကလေးတောင်မှစောင့်မနေနိုင်တော့ဘူး။ပုံနာသေးဆိုတဲ့ဝစ်စင်းရဲတွေကနေပြီးလွတ်မြောက်ရာလမ်းစာကိုရှာဖို့ဒီညပဲတောမြိုင်ရန်အလဲကိုငါခိုးပြီးတော့မယ်ဆိုပြီးခိုင်မာပြတ်သားတဲ့မဟာဆုံးဖြတ်ချက်ကြီးတစ်ခုကိုအလောင်းတော်မင်းသားလေးချမှတ်လိုက်ပါတော့တယ်အဲ့ဒီနောက်ဒေတထမင်းသားလေးလဲဘာတစ်ခုမှတုံဆိုင်မနေတော့ဘဲနဲ့နန်းတော်ရဲ့အရှိကိုတိတ်ဆိတ်စွာပဲထွက်လာခဲ့ပါတော့တယ်ဘီဘီယာရတော်တရားရဲ့အဆောင်ရှိကိုရောက်တော့နေ့လေကင်းကသူ့ရဲ့သားတော်လေးမွေးဖွားထားတာကိုသတိရပြီးဝင်ကြည့်ကျင်တဲ့စိတ်ကလည်းဖြစ်ပေါ်လာခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီလိုမျိုးဝင်ရောက်ကြည့်ရှုတဲ့အခါမှာရတော်တရားနိုးသွားမယ်ဆိုတာကိုလည်းသိနေခဲ့တာကြောင့်တန်ရောစဉ်ဆိုတဲ့ရုံးရခတ်တဲ့ကြိုးကသူ့ကိုပြန်လဲချီနှောင်လာမှာကိုလည်းစိုးရိမ်နေခဲ့ပါတယ်။အဲ့ဒီလိုနဲ့ရှေ့ကိုတလန်းတိုးရန်ပြင်ပြီးမှနောက်ကိုပြန်ဆုတ်လိုက်ရင်ခိုင်မာပြတ်သားတဲ့ခြေလမ်းတွေနဲ့ပဲနန်းတော်တကားဝစီကိုလမ်းထွက်လာခဲ့ပါတော့တယ်။အပြင်ဘက်မှာတော့ဆန္ဒအမတ်ကကနက်ကမြင်းကိုအသင့်ပြင်ထားပြီးလာပညာရဲ့လာရောင်ကကပိလဝိရဲ့အိမ်မောကျနေတဲ့လမ်းမောက်တွေပေါ်ကိုဖိတ်ဆင်ကျနေခဲ့ပါတယ်။မင်းသားလေးလည်းတွေ့တုံဆန်းခြင်းမရှိတဲ့ခြေထောက်တွေနဲ့ကနက်ကမြင်းပေါ်ကိုခုန်တက်လိုက်ပါတော့တယ်။အဲဒီလိုခုန်တက်လိုက်တဲ့ခြေလမ်းတွေကတန်တရာစဝင်းကနေပြီးခုန်ထွက်သွားခဲ့တဲ့ခြေလမ်းတွေဆိုရင်လည်းမမှားပါဘူးအဲ့ဒီလိုနဲ့အာယုံဦးအလင်းဆက်တွေနဲ့အတူဆန္ဒအမတ်ပြန်လဲရောက်ရှိလာတဲ့နောက်မှာတော့မင်းသားလေးကလောကီစည်းစိမ်ကိုစွန့်လွတ်ပြီးအေးငိမ့်ရာယဟန်ဘဝကိုကူးပြောင်းသွားပြီဆိုတာကိုနန်းတော်တစ်ခုလုံးဘူဆွေးစွာပဲသိလိုက်ရပါတော့တယ်အဲ့ဒီလိုမျိုးနန်းတော်တစ်ခုလုံးနှမျိုးတန်တပူဆွေးတယ်လို့မျိုးတယောက်တော့သူကလေးကလည်းထပ်တူထက်မြကိုပဲငိုကြွေးပူဆွေးနေရပါတော့တယ်သူကတော့တခြားသူမဟုတ်ပါဘူးနေဗုဒ္ဓကဗျာကိုရွတ်ဆိုခဲ့တဲ့အုံဘုံမလေးကိတာဂေါတမီပါပဲအဲ့ဒီတော့မှအားလုံးသိရတဲ့အကြောင်းကသူမကိုမေတ္တာမျှတဲ့မင်းကြီးမင်းသားတွေကိုလက်သက်မခံခဲ့တဲ့အကြောင်းကတော့ကိတာဂေါတမီကဖျားလောင်မင်းသားလေးကိုတိတ်တခုချစ်နေခဲ့လို့ပါပဲဒါပေမဲ့လည်းပိုင်ဆိုင်သူရှိတဲ့အပြင်ဖုံးကန်ကြီးမားတဲ့မင်းသားလေးကိုမမျှော်လင့်ရဲတာကြောင့်တိတ်တခုအချစ်တွေနဲ့ပဲတစ်ဖက်သက်အချစ်နဲ့ချစ်ခဲ့ရတဲ့သူလေးပါအဲ့ဒီညကမင်းသားလေးဥယျာဉ်တော်ကပြန်လာတာကိုတွေ့လို့ရင်ကဖြစ်တဲ့ခံစားချက်ကိုကြပြအဖြစ်ကိုပြောင်းလဲငရဲတရဲ့စိတ်ကလေးနဲ့ဖွင့်အံမိလိုက်ခြင်းပါပဲမမျှော်လင့်ပဲမင်းသားလေးစီကနေပြီးမင်းသားလေးရဲ့ရင်ငွေတွေပါတဲ့ပလဲသွဲကုန်းလေးတွေလက်ဆောင်ရခဲ့တော့
သူ့ရဲ့အချစ်ကိုမင်းသားလေးတုံ့ပြန်ပြီးထင်ပြီးတော့ဝမ်းသာအဲလဲဖြစ်ခဲ့ရခြင်းပါပဲတကယ်တော့မင်းသားလေးကပလဲကုန်းကိုပေးခဲ့ခြင်းဆိုတာသူမရဲ့မေတ္တာကိုတုံ့ပြန်ရန်အတွက်မဟုတ်ဘဲနဲ့နေဗုဒ္ဓဆိုတဲ့စကားလုံးကပေးလိုက်တဲ့နိဗ္ဗာန်ရဲ့လမ်းစာအတွက်ယေရှုဆက်ခြင်းသာဖြစ်တဲ့အကြောင်းအခုတော့သူမသိလိုက်ရပါပြီငိုပေအောင်တော့ဂိတာဂေါတမီတယောက်တော့သူရဲ့ပလဲကုန်းကိုကန်ဆောင်ပြီးတော့နှစ်စာတိုးလို့ငိုပေအောင်တော့ဂိတာဂေါတမီကဲမိတ်ဆွေတို့ရေဒီတနေ့တင်ဆက်ပေးမှုကိုဒီမှာပဲရနာပြရစီတော့ဒီဇလန်းလေးကမြတ်စွာဘုရားမဖြစ်ခင်မှာအလောင်းတော်မင်းသားလေးဘဝကနမိတ်ကြီး၄ပါးကိုမြင်ပုံနဲ့နေဗုဒ္ဓကဗျာတစ်ပုဒ်အကြောင်းဒါအပြင်အလောင်းတော်မင်းသားလေးရွှေနန်းတော်ကိုစွန့်ခွာတောထွက်ခဲ့တဲ့နောက်ဆုံးတော့ညတညနဲ့မင်းသားလေးကိုတစ်ဖက်သက်အုံပုံချစ်ခဲ့တဲ့နေဗုဒ္ဓကဗျာရှင်ကိတာဂေါတမီရဲ့အကြောင်းတွေကိုကျွန်တော်ကိုယ်တိုင်ရေးတဲ့အနုပညာစကားလုံးတွေနဲ့ချေမှုန်းထားခြင်းပါပဲပထမဦးဆုံးပြောလိုတာကဒီဇလန်းကစိတ်ကူးရင်ဇလန်းမဟုတ်ပါဘူးကျန်ကူကျန်ကားအနေနဲ့ပြောရမယ်ဆိုရင်ဗုဒ္ဓဝင်အဋ္ဌကထာဂေါတမဗုဒ္ဓဝင်တောထွက်ခန်းအဘာရန်အဋ္ဌကထာအဝိဒုယေနိဒံဆိုတဲ့ကျမ်းစာအုပ်တွေမှာအခိုင်အမာဖော်ပြထားခြင်းပါပဲအဲ့ဒီကျမ်းဂန်လာအချက်လက်တွေကိုယူပြီးကျွန်တော်ရဲ့စာပေစကားလုံးကျွန်တော်ရဲ့အနုပညာနဲ့ပြန်လဲချေမုံတင်ဆက်ပေးခြင်းပါပဲဒုတိယတစ်ချက်ပြောလိုတာကတော့ကိတာဂေါတမီဆိုတာအများသိတဲ့ဒါသေးလို့မုံငင်းစိတ်လိုက်တောင်းတဲ့ကိတာဂေါတမီနဲ့တခြားစီပါပဲခင်ဗျာအိန္ဒိယမှာကအဲ့ဒီခေတ်ကအမီတူတာတွေကများလွန်းလှပါတယ်အခုဒီကိုလဲဂေါတမီဆိုတဲ့နာမည်တွေရှိနေတဲ့အကြောင်းကိုလဲဘာကျုပ်ဆရာတော်ကြီးကိုယ်တိုင်ဟောပြောပူးပါတယ်အဓိကကတော့ဇလန်းရဲ့အနှစ်သာရကိုယူပြီးတစုံတစ်ခုသောဓမ္မအသည့်တွေတစုံတစ်ခုသောဘဟုတုတလေးတွေရတယ်ဆိုရင်ပဲမိတ်ဆွေတို့ရဲ့သားသမီးတွေကိုပဲဖြစ်ဖြစ်မိတ်ဆွေတွေကိုပဲဖြစ်ဖြစ်မိတ်ဆွေဘာသာမိတ်ဆွေသိထားတဲ့ပုံစံလေးနဲ့ပြန်လဲပြောပြပေးမယ်ဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာနေလိုလလိုထုံးပြောင်ရမည်ဆိုတဲ့စကားလုံးကတကယ်ဖြစ်လာမှာပါခင်ဗျာလိုက်လောက်တာမလောက်တာ subscribe လောက်တာမလောက်တာကတော့မိတ်ဆွေတို့ရဲ့ဆန္ဒအတိုင်းပါပဲကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှဖျားချမ်းသာချမ်းသာကြပါစေခင်ဗျာ